အားလုံးမင်္ဂလာပါသူတို့စကန်ဆန်ဂျူရီဂိမ်းမတ်စ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဂျူဂျူဆုခိုင်ဆန်နဲ့ MLBB အစ်တတူရီယူဂျီတို့ရဲ့ဖိုက်ဆန်တစ်ခုကိုပြန်သုံးတာဖြစ်တယ်ဒီမှာသူရရဲ့စူးကြုံတွေကဂျွန်ဖဲရဲ့ရေကူးချင်းစားကောင်းအော်ရီဇူကီရဲ့စူးကြုံတွေပါအစ်တတူရီယူဂျီလေပေါ်ရောက်နေတော့ဂျွန်ဖဲကမဟိတိုတင်နာပြည့်ရဲ့ချင်းစားအစိတ်ဆွမ်းကိုအော်ရီဇူကီရဲ့စူးကြုံတွေရဲ့ဆင့်ယူဂျီကိုတိုက်ပို့လုပ်တယ်အဲ့ဒါအကြောင်းအင်ထရူမာယူဂျီလေပေါ်နဲ့အော်ရီဇူကီရဲ့စူးကြုံတွ
Star Wars skin တွေတော့အလိုမျိုး background တမျိုးစီလုပ်ပေးတာရင်တော့ပိုကောင်းလိမ့်မယ် ဒီ background ကိုတော့ series ရဲ့အပိုင်းရှေ့ဆက်စားခြင်းမှာတွေ့နိုင်ပါတယ် animation အပိုင်းမှာ sukuna ကိုနည်းနည်းလောက်ထည့်ပေးစီခြင်းနဲ့ voice line ကတော့ကျူးကျူးစုအကြောင်းနဲ့တွေ့တော့သူ့ကိုယ်သူမိတ်ဆက်တဲ့စကားတိုင်းဒီမှာပြန်သုံးပေးထားရယ် voice line အစ်စ်တွေမဟုတ်ဘဲနဲ့ original series တွေရဲ့အတန်းကိုသုံးထားရလေးသဘောကျတယ် Renan action တစ်ခုစီပါကြရယ် interactive action တော့မပါပါဘဲ icon တွေအထိ ပြောင်းရတာတော့မိုက်တယ်ဗျ skin time နဲ့တူပါတယ် သူ့ရဲ့အားသာချက်ကရှင်ရဲ့ character တွေကခွဲထွက်နေရပါပဲ in game style enemy တွေရဲ့အတိုင်း jujutsu အကြောင်းဝတ်စုံဝတ်ထားရယ် တခြား jujutsu skin တွေလည်းအတူတူပါပဲ CV ထဲမှာတော့တခြား outfit တွေနဲ့လည်းတွေ့ရမှာပါ တိတ်ပြောစရာတော့မရှိဘူး enemy မကြည့်ရလူတွေအတွက်လည်းရှင်ရဲ့လက်ကအကွင်းကြီးကြီးစံပြီးအရှိကြီးတွေမပါတော့ဘဲနဲ့ character အသစ်တွေမျိုးခွဲထွက်ပြီးတော့မြင်လို့ရမှာပါ basic attack ဂျူတီယိုကူချိန်စာဆွဲအင်အနေနဲ့အပြောင်း effect ထွက်လာပြီး hidden effect လည်းအတူတူပဲ circle effect တစ်ချက်တော့ပါလာပါရဲ့ I'm watching ကတော့ prismatic effect မို့သူလဲလာပေမဲ့လည်းချိန်စာဆွဲရင်ကပူတည်တာပါရဲ့ scale 1 charge punch ဒီမှာလည်းချိန်စာဆွဲရင်ထုတ်လိုက်တာဖြစ်တဲ့သူ့ရဲ့လက်သီးမှာ cast energy ကိုစုလိုက်တာကြောင့် mirror တွေအနေနဲ့တွေ့ရပြီး I'm watching မှာဆိုရင် glow effect လောက်ပဲပါခဲ့တယ်ဒါပေမဲ့ tree effect ကတော့ prismatic effect တွေနဲ့မို့လို့ yuji ထပ်ပြန်တာဝလိုက်မယ် ပြီးတော့ရင်ကိုယ်တိုင် yuji နဲ့ hero ability ချင်းတူတာရှိရဲ့ သူ scale 1 ဆိုရင် yuji ရဲ့ divergent face အတိုင်းပဲ Itadori yuji ရဲ့ cast energy ကအချိန်နောက်ကျပြီးမှထွက်တာကြောင့် တစ်ချက်တစ်ပြိုင်တည်းထိုးရဲ့ technique ပါပထမတစ်ချက်မှာ cast energy နည်းပြီး ဒုတိယတစ်ချက်မှာမှ cast energy ပေါက်ထွက်သွားတာမျိုးဖြစ်ပြီး yuji ပဲအဲ့ technique ကိုသုံးနိုင်သေးရဲ့ အဲ့တော့ enemy ကိုသွားထိုးရင် explosive cast energy effect နှစ်ချက်ထွက်လာရဲ့ diamond effect က enemy type ကိုနည်းနည်းယူတယ် MO ရဲ့ prismatic effect တွေကဒီမှာပိုများပြီးတော့လှတယ်လို့ခံစားရပါတယ် scale 2 instant blast ဒီတစ်ခုမှာတော့ rings effect တွေကနေအရေးအဖြစ်ပြောင်းသွားရဲ့ တိတာတိုင်း Itadori က sukuna ရဲ့ကိုယ်တော်ကုန်ဖြစ်တာမို့ အဲ့အရေးက sukuna ရဲ့ဝိညာဉ်လည်းဖြစ်နိုင်တယ် cast energy effect ကိုလည်းထပ်သွေးရရဲ့ MO တော့ effect တစ်ခုပိုလာပေါ့ tree effect မှာတော့ yuji ရဲ့ MO လောက်မသိတာဘူး enemy ကိုထိသွားရင် yuji ရဲ့ကိုယ်မှာ cast energy တွေပတ်နေတယ်လို့ MO မှာလည်း prismatic effect တွေရှိပုံစံပတ်နေရမျိုးဒီမှာတူတူပဲ yuji အနေနဲ့ cast energy effect တစ်ချက်သာဝါရလို့ပြောရမှာပါ ultimate my turn enemy ရဆိုရင်ဒီ skill က domain expansion နာမည်ချဲ့တွေ့ခြင်းမှာပဲ domain expansion ကိုဒီ 4 ယောက်ထဲက satoru gojo နဲ့ megumi fushiguro 2 ယောက်ပဲသုံးလက်ပါသေးရဲ့ Itadori yuji ကိုယ်တိုင်လည်းမသုံးနိုင်ပါဘူး အဲ့တော့ဒီ domain expansion ရာ yuji ကိုယ်တည်း sukuna ဝိညာဉ်ဝင်ပူးပြီးသုံးတဲ့ technique ဖြစ်တဲ့ ဆက်စားခြင်းပေါ်ရ hazard effect ကိုရော screen effect ကိုရော bowser ring chuwai effect ကိုရော နှက်အောင်သုံးတာရဲ့ ဒါက yuji ကျွမ်းကျင်တဲ့ black flash energy ကိုကိုစားပြုရလဲဖြစ်နိုင်တယ် ရှေ့အပြောင်တွေကနေအနိုင်အောင်ပြောင်းသွားတော့ အမြင်တစ်မျိုးဆန်းသွားရဲ့ ဒီအထိပဲ MO နဲ့ဖြတ်ရှင်ရရင် screen effect တစ်ချက်တော့ MO ရဲ့ M effect ကိုပိုတဘောကြမိပါတယ် yuji ကိုဆက်ပြောရရင် သူ့ရဲ့ in game style က sukuna ဝင်ပူးနေရဲ့ yuji အနေနဲ့ဖြစ်ပြီး ဒါကို finger bearer နဲ့ခြားရဲ့ဆက်နှောင်းကမြင်ခဲ့ရမှာပါ ဒါပေမဲ့ ဒီမှာတော့ aimji မှာပါကနုတ်တွေပါလာပါတယ် ပိုထင်ရှားအောင်လို့နေမှာပါ sukuna ရဲ့အဖြူရောင် common တို့ costume နဲ့မြင်ရရင် ပိုကောင်းမှာဆိုပေမဲ့ ဒီတိုင်းလည်းမစိုးဘူး ဒါပေမဲ့ဒီလို in game style မျိုးကိုတစ်ခါတလေမှရတာကြည့်တာတော့မမှိုက်ပါဘူး တစ်ခါတလေကျပုံမှန် yuji အတိုင်းပဲပေါ့ပါတယ် sukuna ရဲ့ design လုံးလုံးမပြောင်းနိုင်ရင်တော့မှ sukuna ဝင်ပူးနေရဲ့ yuji ကိုပဲ ultimate သုံးနိုင်ရအောင်လုပ်ပေးသင့်ပါတယ် sukuna ရဲ့အနေအရအရေးကြီးကတော့ ulti သုံးနိုင်ပေါ့ပါတယ် effective လည်းဖြစ်တယ် နောက်ဆုံးအနေနဲ့ အားမရဆုံးကတော့ domain design ပါပဲ sukuna ရဲ့ domain expansion ဖြစ်တဲ့ malevolent shrine ကိုမျောလင့်ထားပေမဲ့ အဲ့ဒါနဲ့ပတ်သက်တာဘာမှမတွေ့ရဘူး shrine payment တစ်ခုလုံးမပါရင်တော့မှ ground design ကိုတော့ရေးမျက်နှာမြင်လို့လေး reflection
Pong, Bion Bidin and Lumine, a Kuaja Lano Dom, Yavin, and Timoquadron Kanzabai. A prima Pian Pian Bibur on your lane, Sabi and Askiwan Ale, Blood Fresh Energy with Donae, Jinskim Mabibon each design with Pagame, Jujiman Palm Lau, Aza, Splash of a Ripu Minatralava, Skaton Yarabu Ayawae, do yet Ashin got. Mizio Tulam Holo Bene, Yanya Pongs and Poro, the Chuaro Jai Jabi met the Chuaro Ashin Ashin and Tine, Piandosi Jinjae, Skejumaro, Tree Effaga and Water Sign, Pujiwae, and Momaro Shelter Effatonava. Now got Luye Male and Nayon Shelter Effatuyabi, A Luyeka Poma Skidu Jane and Matura, the Tamiwae, and more acquainted sign, Dara Pusante Lime, Tame, Nayon Yvetona Romayu, a Sonte Effama. M Rubune Prismatic Effect of Udawa Valime. Hello Chongji Yang, Ultimate Maro, and Wolver Mabivia. Jincho Yang into Engine Style Ski 1-2 Go My Way. Or the Kube, an immediate light on Piambibu Luraba. A diga or Domain Designer Kalawabe. Hime into Uru Engine Style Luna Icon Dedu Piawai Lashido. Rating 7 months and Bibai. Jim Main Playari, either to a Yuji Kurtao Chide Luini Nema Wedding B. Prismatic effect with Donjano and more Jim Judemai. I wrote the video at Lavabe, Mamia Bagan and Tama Mai, the intimidate of my Jimonai. See you guys next time.